ဒီတမိုင်းမတမ်းများအရာတတန်းအားဖြင့်နှစ်ပေါင်း2500ကျော်ခဲ့ပြီဖြစ်တဲ့ဇေရီတစုဖြစ်ပါတယ်။ဒီစီ 926ခုမူလတည်ထားခဲ့စဉ်တုန်းကအမြင့်ပေညံတော် မြန်မာလူမျိုးတို့ဟာမိဟုပလာအားဖြင့်ဗုဒ္ဓဘာသာအပေါ်တုံ့ဝင်ယုံကြည်လာခဲ့ကြသူများဖြစ်ပါတယ်။မိမိတို့ရဲ့ဘဝရဲ့တည်မှုအတွက်လှုံ့ရှားသွားလာနေကြပါပေမယ့်ဘာသာတရားအပေါ်အကျဉ်းချုပ်ပြကြသူများမဟုတ်ပါဘူး။နေ့စဉ်စွန့်ကပ်ဖျားတက်နဲ့ဝိပုစုတောင်းမှုများပြုလုပ်ကြပါတယ်။ ရှိရကုန်ဘုရားကြီးသည်မြန်မာနိုင်ငံအနှံ့မှပြည်သူများအဖိုးမျှော်ခြင်းဆုံးနှင့်အသက်ပေဆုံးဇေရီကြီးတစုလည်းဖြစ်ပါသည်။ဘုရားကြီးရဲ့ရင်မြင်တော်နှင့်အထက်ပစ္စည်းရန်ရှိထူးခြားတဲ့အဋ္ဌထံဝင်ရာစုတောင်းမှုပြုလုပ်ကြရာကိုးဌာနကိုဖော်ပြလိုက်ပါသည်ရှင်။ ပရမညာမြတ်ရှင်ဘုရားကိုရွှေရကုံစေရီတော်ကြီးရဲ့အထက်ပစ္စည်းရန်အရှိတ်ဘက်တက်တက်မှာတီထားကိုးကွယ်ထားတာဖြစ်ပါတယ်။အမျိုးသားများသာတက်ရောက်ဖူးမြော်ခွင့်ရှိပြီးအမျိုးသမီးများတက်ရောက်ဖူးမြော်ခွင့်မရှိပါဘူး။ ရမျာမျက်ရှင်ဖျားကိုရှေးကမင်းကြီးမင်းသားများတက်ရောက်စုတောင်းစုယူပြုလုပ်ကြပါတယ်။တစ္ဆာအဋိဋ္ဌံပြုလုပ်ကြပါတယ်။အောင်လဲအောင်မြင်ကြပါတယ်။ထီနန်းဆိုးအုပ်မင်းလုံကြပါတယ်။
အဲ့ဒါကြောင့်အချင်းချင်းမသက်ပြက်စီရန်နဲ့ကြီးစင်ငယ်လိုက်မင်းလုံစီရန်အတွက်မင်းညီမင်းသားများတက်ရောက်မဖို့မျှော်ရလို့ရှေးကရွှေနှန်းရှင်မင်းတရားကြီးတို့ကအမိန့်စာကြောင့်ထုတ်ပြန်ခဲ့ကြောင်းလဲမှတ်သားရဖို့ပါတယ်ရှင် လူသူရောက်ပေါက်နေတဲ့နေရာမှာလျှို့ဝှက်စွာတီထားကိုကိုခဲ့ကြတယ်လို့ဆိုယူစကားရှိခဲ့ပါတယ် အရှိအနောက်တောင်မြောက်လင်းညက်နာမှာရှိတဲ့အာယုံငန်တစောင်းတွေကတီဗီဖန်သားပြင်ပေါ်မှာဖွင့်မြော်နိုင်ဖို့စီစဉ်ပေးထားပါတယ်ရှင် ဇော်ကြီးဖျားကိုရွှေတဂုံစေရောမြကြီးရဲ့ရင်းမြင်းတော်စနေထောင်တက်တက်မှာတည်ထားပါတယ်။ဇေရီငယ်ပေါ်မှာဇော်ကြီးယုံများထုတ်လုပ်ထားတာကိုတွေ့ရပါတယ်။လောကီပညာရဲ့အစီအမံများနဲ့ပြုလုပ်ထားတဲ့ဖျားဖြစ်ပါတယ်ရှင်။ ဖျားအာယုံငန်းတစောင်းတွင်မှာစကစိန်းစကဝါပင်တည်ရှိပါတယ်အပင်ရဲ့အမြင့်ဟာဖျားရဲ့ညံတော်ထက်မကျော်လွန်ပါဘူးအကိုင်းခတ်များဟာညံတော်ထက်ကျော်လွန်သွားပါကဆွေးမြေ့ကြွေကြတတ်ပါတယ်ရှင် စံတော်ရင်းရုပ်ပါတော်ကတော့ရွှေတဂုံရင်းမြင့်တော်မြောက်ဖက်မှာရှိတဲ့စံတော်ရင်းတစောင်းတွင်မှာတည်ရှိပါတယ်စံတော်ရင်းတစောင်းမှာရွှေတဂုံစေရီတော်ကြီးရဲ့မြောက်ဖက်အာယုံငန်တစောင်းနဲ့ကလျက်တည်ရှိတဲ့တစောင်းဖြစ်ပါတယ်ရွှေတဂုံစေရီတော်ကြီးတည်ထားကိုးကွယ်ခြင်းကထာပနာယံဖြစ်တဲ့ဗုဒ္ဓဘုရားရှင်ရဲ့စံတော်များကိုစေချောရာနေရာဖြစ်တယ်လို့မှတ်သားရပါတယ် အဲ့ဒီစံတော်ရင်းမှာလွန်ခဲ့တဲ့နှစ်ပေါင်း50ကျော်ကအောက်သို့ဆင်းရာဥမင်လိုင်ကောင်းရှိပါတယ်စံတော်ရင်းမှာရေဟာအေယာဝတီမြည်ရင်တဲ့ကြောရဲဖြစ်ပြီးပင်လယ်မှဒီရေအတက်အကျရှိတိုင်းစံတော်ရင်းမှာလည်းအတက်အကျရှိပါတယ်စံတော်ရင်းအုပ်ပြတ်သက်ကိုငုံပြီး1849ခုနှစ်ကတည်ဆောင်းဆောက်လုပ်ခဲ့ပါတယ်ရှင်
Shin Isa Gona Piagaro, Shwedagon Piagi, Jimino, Tininganui Tangshi, Nangnoji Ziri, Tangbe, Ayungan Zang Dima, Dita Gugwe Tari, Shubaro Pibari. ကောနာဆရာတော်ကစိတ်မျက်လုံးတစ်ဖက်နွားမျက်လုံးတစ်ဖက်ရှိတဲ့ကိုရောလို့ထင်ရှားပါတယ်။ပကံခင်မှာအဂရိတ်တကိုးနဲ့ရွှေမိုးငွေမိုးရွာစီပြီးစောင်းမတော်မူခဲ့တယ်လို့ဆိုကြပါတယ်။ဂျပန်ရောကိုဆရာတော်ကမိမိရဲ့ကောင်းမှုအဖြစ်သိသာစေရန်မျက်လုံးတော်အားတစ်ဖက်ချင်းတစ်ဖက်ချင်းထုလုပ်သွားကြောင်းအဆိုရှိပါတယ်ရှင်။ ဘိုးဘောင်ဖျားကတော့ရွှေတကုံစည်းတော့အရှိတ်ဘက်မုံအနီးရှိဘိုးဘောင်တစောင်းအတွင်တီထောက်ကုကွယ်ထားတဲ့ဖျားဖြစ်ပါတယ်။ရုပ်ပွားတော်ကိုထွက်ရက်ပေါက်ဘိုးဘောင်တင်ရစ်တယ်လို့ပြောဆက်မှတ်ပြုကြပါတယ်။ ဓမ္မစီဖျားနဲ့ကလျက်မှာကြားချင်သေးရုပ်နှစ်ခုရန်လျက်ရုပ်ပွားတော်တစုတည်ရှိပါတယ်။တချို့ကလည်းဘိုးဘောင်ဖျားနဲ့ကလျက်တည်ရှိတာကြောင့်ဆုတောင်းပြည့်ရင်အဋ္ဌံအောင်းနဲ့ဆိုပြီးပရိသေကြပါတယ်ရှင်။ ရှင်မတိဖျားကတော့ရွှေတကုံဖျားကြီးရင်မြင်တော်တနင်္ဂနွေတောင်ရှိနောင်တော်ကြီးဖျားမြောက်ဖက်အာယုံကန်တစောင်းတွင်မှတည်ရှိပါတယ်။ရှင်မတိတစောင်းလို့လည်းခေါ်ပါတယ်။ ပေါင်းတထောင်ငန်းကရှင်မတိစီအရောတီထားကိုးခွေခဲ့တဲ့ရုပ်ပွားတော်ဖြစ်ပါတယ်ရှင်။ ဖျားကတော့ဇေယီတော်အရှိမုံအာယုံငန်တစောင်းတွင်မှရှိတဲ့အဓိကရုပ်ပွားတော်ဖြစ်ပါတယ်။ကောက်ကတန်ဖျားရှင်ရဲ့ရုပ်ပွားတော်ဖြစ်ပါတယ်ရှင်။
အချားသောရုပ်ပွားတော်လက်ရဟန်များနဲ့မတူပဲလက်ရဘက်လက်တော်အားပလက်ဟန်ထုလုပ်ကိုးကွယ်ထားပါတယ်။ဒါကြောင့်လက်ပလက်ဖျားလို့ခေါ်တွင်ပါတယ်ရှင်။ ပရာရှင်ဖျားကတော့ရင်းမြင်းတော်အရှိမုံနဲ့အင်္ဂါတောင်အကြားဇေဒီရဲ့တောင်ဘက်မုတ်အတွင်းရှိကျေးစင်းနုရှုပွားတော်ဖြစ်ပါတယ်။အချို့အစားအလွန်မြင့်ကျနာပြည်ဖြစ်လာပါတယ်။ရွှေတဂုံကုန်းတော်ပေါ်မှာရှိတဲ့ကျေးစင်းနုရောင်များအနက်အလွန်သက်သေသောစင်းနုရောဖြစ်ပါတယ်ရှင်။ပရာရှင်လုံးထာပနာထားတယ်လို့ယုံကြည်ကြပါတယ်။ ဖော်ပြခဲ့ပြီးတဲ့အမွေကိုပါဟာမြမလူမျိုးရဲ့ယုံကြည်မှုအရာကိုပါစလုံး၌တူညီသောကတ်လူမှုသောမှုတူညီသောဝိပုမှုကိုပါစလုံး၌တခုတည်းသောတောင်းစုကိုအဓိဋ္ဌာန်ခဲ့သည်ဆိုပါကစုတောင်းပြဝကြတယ်လို့ယုံကြည်ကြပါတယ်ရှင်။